ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာလေးကတော့တက္ကစီပေါ်ကနေဆွပစ်ခံခဲ့ရတဲ့တမိငယ်လေးကိုမိခင်ဖြစ်သူထံကိုပြန်လည်ပေးရခဲ့တဲ့တရားဥဆောင်ခိုင်နှင်းဝေရဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကမွေးကင်းစ3ရက်သားလေးသာရှိသေးတဲ့တမိငယ်လေးကိုတက္ကစီရင်ပေါ်ကနေတဆင့်ဆွပစ်ခဲ့တဲ့မိခင်တရားပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။တက္ကစီပေါ်ကနေဆွပစ်ခံခဲ့ရတဲ့တမိငယ်လေးကိုပရာဟိတမင်းသမီးခိုင်နှင်းဝေကကောက်ယူမွေးစားခဲ့တာလည်းဖြစ်ပါတယ်။ခိုင်နှင်းဝေမွေးစားပြီးနာရီပိုင်းအတွင်းမှာပဲမိခင်ဖြစ်သူကကလေးပြောက်ကြော်ညာခဲ့တာကြောင့်ခိုင်နှင်းဝေကကလေးကိုမတရားယူထားတဲ့ပုံစံမျိုးပေါ်ပေါက်လာခဲ့ပြီးပရိသတ်တွေကြားထဲမှာကြည့်ရထားခဲ့တာဖြစ်ပါတယ်။နောက်တော့မှသာထိုမျိုးသမီးဟာစိတ်ပေါက်ပြန်နေတာကြောင့်ကလေးကိုဆွပစ်မိတာဖြစ်ကြောင်းသူမရဲ့ကလေးကိုလည်းပြန်ပေးဖို့အတွက်ခိုင်နှင်းဝေစီမှာတောင်းဆိုလာခဲ့တာဖြစ်ပါတယ်။တရုတ်ဆောင်ခိုင်နှင်းဝေကတော့ကလေးငယ်ရဲ့အသက်အန္တရာယ်ကိုစိုးရိမ်ရတာကြောင့်ပြန်ပေးခြင်းမရှိပဲကလေးအတွက်အမခံချက်အပြည့်ပေးနိုင်မှသာပြန်ပေးနိုင်မယ်ဟုဆိုကကလေးငယ်လေးကိုသူမထံမှပဲခေါ်ယူထားခဲ့တာဖြစ်ပါတယ်။ဒီနေ့မှဆိုရင်တော့ကလေးကိုဆွပစ်ခဲ့တဲ့ကလေးရဲ့မိခင်အရင်းကကတိကဝတ်တွေနဲ့အတူလူကြီးဆောင်ရာရှေးမောင်းမှာကလေးကိုပြန်လည်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်။တရုတ်ဆောင်ခိုင်နှင်းဝေကကလေးကိုလွယ်လွယ်နဲ့ပြန်ပေးလိုက်တာတော့မဟုတ်ပါဘူး။သူတို့ဘက်ကကျမကိုတောင်းပန်ခဲ့တဲ့အပြင်ကလေးရဲ့အသက်အန္တရာယ်အတွက်လည်းအမခံတယ်လို့ကတိကဝတ်တွေပြုခဲ့တာကြောင့်ကျမအနေနဲ့မိခင်အရင်းတွေရဲ့လက်ထဲကိုပြန်လည်ထည့်ပေးလိုက်တာပါဟုဆိုကဖြေကြားခဲ့တာလည်းဖြစ်ပါတယ်။